စစ်ကောင်စီတပ်တွေဟာအရှလက်မကိုပိတ်ထားတဲ့အတွက်ခီးသွွားပြည်သူတွေနဲ့ကုန်တင်ရင်တွေဟာထုတ်ကော်ကိုတင်ငန်းကြီးနောင်လမ်းပိုင်းကိုအသုံးပြုသွားလာနေရပြီးတယ်ယူစိတ်ကြီးမြင့်လာတဲ့ကြောင့်ကုန်ပစ္စည်းဈေးနှုန်းတွေနှစ်ဆမြင့်တက်ကုန်တယ်လို့ကုန်သည်တွေကပြောပါတယ်အောက်ခန်းကပေးပို့ထားပါတယ်ရှင်ကင်းမီနေကုန်ရင်းမျိုးဤတဝိုင်မှာဒီဇင်ဘာ16ရက်နေ့ကစတင်ပြီးဖြစ်ပွားနေတဲ့တိုက်ဝဲတွေကြောင့်ကုန်ရင်းမျိုးဒီအရှလန်းဟာဒီကနေ့ထိပိတ်ထားတဲ့အတွက်ခီးသွွားလာမှုနဲ့ကုန်စည်စည်းမှုတွေပြတ်တောက်ခဲ့ပါတယ်ထိုင်းနိုင်ငံတို့လူသုံးကုန်ပစ္စည်းတွေဟာမြောက်ပြည်နယ်စပ်မတဆင်ရန်ကုန်မန္တလေးပါဝင်မြန်မာနိုင်ငံတော်ကလူကြီးတွေကိုအဓိကဖြန့်ဖြူးနေတာပါကော်ကရီမြောက်ပြည်လမ်းကိုပိတ်ထားတဲ့အတွက်ခီးသွွားပြည်သူတွေနဲ့ကုန်စည်တင်ရင်တွေဟာထုတ်ကုန်ကိုတင်ငန်းကြီးနောင်လမ်းပိုင်းကိုအသုံးပြုသွားလာနေရပါတယ်ကုန်ပစ္စည်းတည်ယူစည်းတွေဟာနှစ်ဆမြင့်တက်သွားတဲ့အတွက်ကုန်စည်နှုန်းတွေပါမြင့်တက်နေတယ်လို့ကုန်သည်လုံငန်းရှင်တယောက်ကပြောပါတယ်အဲ့ဒီထုတ်ကုန်ကိုလမ်းမခြံလို့ဆင်းလာတော့တရောက်6တောင်းလို့7တောင်းလို့အဲ့လိုယူကြတာအဲ့ဒါဆိုတော့ကုန်ပစ္စည်းတွေလည်းအဲ့လိုမျိုးပေါ့ဟိုအရင်တော့အထက်ဆိုင်ရင်နှစ်ဆပေါ့ကားတိုင်းကလည်းသွားလို့မရတော့သွားလို့ရတဲ့ကားကလည်းဟိုလမ်းကျန်းခံအနာခံပြီးသွားရတယ်နောက်ခရီးကြီးတွေကလည်းအဲ့မှာအများကြီးပဲပြရတာအဲ့လိုလမ်းဝါတာဂိတ်တွေကလည်းပေါ်လာတယ်တအားဟိုအဲ့လိုဆိုတဲ့ခါကျတော့ဟိုအဲ့ဒီမှာလမ်းစိတ်တွေကတအားထောင်းတဲ့ခါကျနှစ်ဆတွေထပ်ပြီးတော့ပူကုန်တာပေါ့ပူကုန်တဲ့ခါကျတော့အဲ့ဒီပေါ်မှာပစ္စည်းတွေကလည်းဟိုတည်ယူလို့မရတော့လည်းကျန်းကြတာမျိုးတွေလမ်းခုလက်မှာပစ္စည်းတုံဆွေးသွားတာမျိုးတွေဖြစ်တဲ့ခါကျတော့ရောက်တဲ့ပစ္စည်းအရဈေးတက်တာပေါ့နော်ထပ်ပြီးတော့အဲ့လိုမျိုးတွေပေါ့အဓိကတော့လမ်းကြောင်းမကောင်းတဲ့ပြဿနာပေါ့ကုန်ပစ္စည်းတည်ယူစိတ်မြင့်တက်ခဲ့တဲ့အတွက်ထိုင်းနိုင်ငံနေတင်နေတဲ့ခန်းကျင်သည်အရင်ကတစ်ပိတ်သာ1500ကျပ်ရှိခဲ့ရာကအခု2500ကျပ်ပုဂံစစ်ဆက်ပြရင်900ကျပ်ရှိခဲ့ရာက1000ကျပ်ကော်ဖီမုန့်200ကျပ်တပလင်း1500ကျပ်ရှိခဲ့ရာက2000ကျပ်စားစီ3ပိတ်သာလက်ဆွဲဘူးတစ်ခုကို2000ကျပ်ရှိခဲ့ရာက3000ကျပ်ထိဈေးနှုန်းတွေမြင့်တက်ခဲ့ပါတယ်ခီးတယ်နဲ့ကုန်တင်ရမောင်းတွေဟာထုတ်ကုန်ကိုတင်ငန်းကြီးလုံးလမ်းပိုင်းကိုတုံးပြီးသွားလာရမှာလမ်းကျန်းတာလမ်းကျန်း6ဂေဂျီပေးဆောင်ရတာတွေကြောင့်တေယူစိတ်တွေကြီးမြင့်လာတယ်လို့ခီးတယ်တင်ရမောင်းတွေရောက်ကပြောပါတယ်ဒီပြည်လဲဆိုတော့ဟိုဘက်လမ်းကလမ်းကျန်းနဲ့ခီးကျန်းကြတယ်ခီးရအငယ်ကဟိုဆက်လာမော်လီးလိုက်လောက်မော်ဆိုခီးကျန်းကြတယ်နောက်တော့ဂေဂျီရဲ့အဲ့ဘာ PC ဂျေတွေအားလုံး28ဂေဂျီဂျေတို့တစ်ပေါင်းအားလုံးလမ်းကြီးပဲ1000ကျော်3000လောက်ကုန်တယ်ကားကသွားတော့ကသွားစိတ်နဲ့သူ့နှောက်တော်ကြီးပြန်ပြန်ရတဲ့စိတ်တွေနဲ့မကားဘူးလမ်းသာအားကျန်းတဲ့ဆိုတော့ကားတွေအချို့ကားတွေဆိုရင်အဲ့လိုမျိုးဟိုအောက်ဖြစ်တွေပါတယ်ပေါက်ဝါးကြီးကြီးမမပြရတဲ့ဆိုတော့မကားတော့ပြအောင်ပေါ့ဟိုအဲ့လိုမျိုးရှိတယ်လမ်းကျန်းတယ်လေတော်တော်ပဲပူနဲ့ထူပြီးတော့ပြောတာပဲသွားတဲ့လူတွေကလည်းကားနမိတ်ကြီးဆိုတော့အခုမှကားလို့မထူဘူးဆိုတာသွားလို့မရတော့ဘူးဆောင်းနာသိမ်းပြီးနောက်ပိုင်းကင်းမီနယ်တွင်းကဒေသခံပြည်သူတွေဟာအလောက်ကန်ရှာပါမှုပြင်ကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်ခက်ခဲတွေနဲ့ရင်ဆိုင်နေရပါတယ်စစ်ကောင်စီတပ်တွေကနှစ်ဖက်တိုက်ပွဲတွေဖြစ်ပြီးတိုင်းရဲသားပြည်သူတွေရဲ့နေအိမ်တွေပြင်လုပ်ငန်းခွင်တွေကမိရှုဖျက်ဆီးထားတဲ့လုံဆောင်နေတဲ့အတွက်စောက်တော့ကုန်တွေရှာပါပြီးဈေးနှုန်းပုံမှန်မြင့်တက်မှုပဲရှိသေးလို့ကုန်တွေလုပ်ငန်းရှင်တယောက်ကပြောပါတယ်။ဒါလည်းဆိုတော့ site ကတောင်တူတွေနေရာမှာဟိုကမီးလောင်တဲ့ရွာတွေကအများကြီးဖြစ်နေတဲ့ခါကျတော့နာမည်နဲ့ပုံပြီးရှာပါဖို့ပဲရှိတယ်။အဲ့လိုမျိုးပေါ့ဟိုလက်ရှိဒေသခံတွေကဒုက္ခရောက်နေတာဆိုတော့သူတို့ရဲ့အသက်အိုးအစည်းစိမ်တွေကစားပြတ်စီနေတယ်၊လေတွေမိရှုခံရတယ်ဟိုဂျာရီဖြတ်စီခံရတဲ့ခါကျတော့အဲ့ဒီနေရာတွေကကျမတို့နိုင်ငံရဲ့ဒေသထွက်ကုန်ထွက်တဲ့နေရာတွေလीအဲ့ဒီနေရာတွေကအဲ့လိုပြင်ဆင်တဲ့ခါကျတော့နိုင်ငံသားကလည်းလမ်းကြောင်းဝင်လာလို့မကောင်းဘူးဆိုတော့နိုင်ငံသားကုန်ပစ္စည်းကလည်းနိုင်ငံသားကုန်ပစ္စည်းကလည်းအဲဈေးနှုန်းတအားမြင့်နေဒေသကထွက်မဲ့နေရာတွေကလည်းပြက်စီးရွေးနေတဲ့ခါကျတော့ကုန်ပစ္စည်းကပို့ပို့ပြီးတော့တက်လာဖို့ပဲရှိတယ်လို့ကျမမြင်တယ်2020ခုနှစ်ကလေးကပိတ်ထားခဲ့တဲ့မြန်မာထိုင်းနယ်စပ်မြောက်ပြည်အမှတ်1ချစ်ကြည်သရာပြန်လည်ဖွင့်လှစ်နိုင်မှုထိုင်းနိုင်ငံဝိုင်းကစူးစမ်းနေတယ်လို့စစ်ကောင်စီတာဝန်ရှိသူတွေနဲ့မဲဆောင်မြို့မှာမကြာခဏဆွေးနွေးမှုတွေလှုပ်ဆောင်နေပေမဲ့ပြန်လည်ဖွင့်လှစ်နိုင်တာမရှိသေးပါဘူး။ဖန်ရမြောက်ပြည်အာရှလန်းဟာမဟာမဲခေါင်ဒေသကုံတွေရေးပြင်မြန်မာထိုင်းနိုင်ငံကုံတမှုပြုလုပ်နေတဲ့အဓိကလမ်းမကြီးဖြစ်ပြီးမြန်မာနိုင်ငံအတွက်ဒုတိယအရေးပါတဲ့ကုံတွေရေးလမ်းဖြစ်ပါတယ်။ကျွန်တော်အောင်ခန့်နော်။